ဆလလီရဲ့စမှာတော့မင်းသားလှုပ်တဲ့ကောင်နဲ့တငယ်ချင်း၄ယောက်တို့ဟာအရက်ဆန်တဆိုင်မှာအရက်အတူတူထိုင်တော့နေခဲ့ကြပါတယ်။ထွေရလေးပါစကားတွေပြောကြရင်လည်းနည်းနည်းလေးလဲမူးလာကြတော့ယောက်ျားလေးတွေရဲ့ဒုံးစံတိုင်းပဲတငယ်ချင်းတွေစုပြီးတော့ဖာရန်သွားကြဖို့တိုင်ပင်ကြပါတော့တယ်။တငယ်ချင်းတွေကအရက်တော့အလကားတိုက်နိုင်ပေမဲ့လေဖာရန်သွားတဲ့ကိစ္စမှာကိုပတ်ဆန်နဲ့ကိုသွားဖို့ပြောတဲ့အခါမှာတော့တက္ကစီဒရိုင်ဘာလေးမင်းသားကပတ်ဆန်လုံးဝမရှိတာမို့လို့မသွားရှာပါဘူး။ဒါမှလည်းသူကလူငယ်တယောက်ဖြစ်တာမို့လို့ဖာရန်ကိုတော့တော်တော်လေးကိုသွားချင်နေတဲ့ငထန်ကောင်ဖြစ်ပါလေ။ပတ်ဆံမရှိလို့ဖာရန်မလိုက်ရတဲ့ကိစ္စကိုတငယ်ချင်းနေရှိမှအဆက်ကွဲမှဆိုးပြီးတော့အလုတ်ကိစ္စကြောင့်မလိုက်ဖြစ်ဘူးလို့ညင်းလိုက်ပါလေ။တနောက်ဆရာမောင်မင်းသားတယောက်ကတော့သူ့ရဲ့တက်စီပေါ်မှာပဲအာရှီကြည့်ပြီးတော့စိတ်ဆန္ဒဖြေဖြောက်လိုက်ရရှာပါလေ။ဇက်ရှင်တက်နေတော့မှဘောစီတထေးတယောက်ကသူ့ကိုတက်စီလှမ်းပြီးတော့မှဖုံးနဲ့ငှားပါလေ။ဘောစီတထေးကြီးစီကိုမင်းသားရောက်သွားတော့ဘောစီတထေးကြီးကစပွန်ဆာမာလီတယောက်ကိုလက်ဆွဲပြီးတော့မှသူ့ရဲ့ကားစီကိုလမ်းလျှောက်လာခဲ့ပါတယ်။ကားပေါ်မှာမပြီးပြတ်လိုက်ရတဲ့စိတ်ဆန္ဒကြောင့်မင်းသားလုပ်တဲ့ကောင်ကကားပန်းမန်ကနေတဆင့်စပွန်ဆာမာလီကိုငေးကြည့်နေတော့သူတို့ချင်းမျက်လုံးချင်းဆုံသွားခဲ့ကြပါတယ်။တကယ်တော့အဲ့ဒီစပွန်ဆာမာလီဟာမင်းသားတို့ကျောင်းသားဘဝတုန်းကတစ်ကြောင်းလုံးကငေးကြည့်ခဲ့ရတဲ့အလှပြင်မှာနှစ်သမီးလေးပဲဖြစ်နေပါတယ်။ဒါပေမဲ့အခုချိန်မှာတော့အကျွေးတွေပြီပြီးတော့သူကစပွန်ဆာမာလီလုံလုံဖြစ်လို့နေရှာပါပြီ။တရေရဟိုတယ်တစ်ခုကိုရောက်တော့မင်းသားကိုကားရက်စေပြီးဟိုတယ်ရဲ့အောက်ကနေစပွန်ဆာမလေးပြန်ဆင်းလာမယ့်အချိန်အထိထိုင်ဆောင်နေစေပါတယ်။ကိစ္စဝိစားတွေပြီးလို့စပွန်ဆာမလေးပြန်ဆင်းလာတဲ့အချိန်မှာတော့မင်းသားဖြစ်တဲ့သူနဲ့ကားပေါ်မှာနှစ်ယောက်တည်းတွေ့ကြပါတော့တယ်။စိတ်ညစ်နေတဲ့စပွန်ဆာမလေးကအိမ်တန်းပြန်မယ်နဲ့မြစ်ကမ်းဘေးတနေရာကိုကားမောင်းပြီးလိုက်ပို့စေပါတယ်။ကားဘော်ကိုရောက်တော့လေစကားလေးတပြောပြောနဲ့လူဘဝကြီးကိုစိတ်ကုန်နေတဲ့စပွန်ဆာမလေးကကိုယ့်ကိုတတ်သိချင်နေတဲ့အကြောင်းရှင်းပွင့်မိသွားရှာတယ်။အဲ့ဒီမှာမင်းသားလုပ်တဲ့ကောင်ကလည်းဖော်ရှော့ရိုက်ပြီးတော့သူလည်းတတ်သိချင်နေတဲ့အကြောင်းပြောပါလေ။ဒါဟုတ်တကယ်ယုံသွားတဲ့စပွန်ဆာမလေးကတော့မင်းဟာ website ပေါ်ကတေချောင်းကြံစီသူများအသင်းမှာပါဝင်နေသူလားလို့မေးလိုက်တဲ့အခါမှာမင်းသားလုပ်တဲ့ကောင်ကလည်းဖော်ရှော့လိုက်ပြီးတော့သူလည်းအဲ့ဒီအသင်းသားဖြစ်တဲ့အကြောင်းလိန်ပြီးတော့ပြောလိုက်ပါလေ။အိမ်ကိုပြောင်းတဲ့အခါမှာတော့အချမ်းသမားမောင်မင်းသားဟာ website ပေါ်တက်ပြီးတေချောင်းကြံစီသူများအသင်းအဖွဲ့ဝင်ဖြစ်နေဝင်လိုက်ပါတော့တယ်။တေချောင်းကြံစီသူများအသင်းဆိုတာကတယောက်တည်းကိုယ့်ကိုတတ်တရားမှာပြင်းနေအတွက်ကြောင့်မို့လို့အစုအဖွဲ့နဲ့ဝိုင်းဖွဲ့ပြီးတော့မှတက်သေးကြမယ်အဖွဲ့ပဲဖြစ်ပါလေ။ပြီးခဲ့တဲ့ညကစပွန်ဆာမလေးစီကဖုန်းနံပါတ်ရထားတဲ့မင်းသားဟာတေချောင်းချန်စီသူများတွဲဆောင်ပွဲအတွက် SMS လေးပို့ပြီးတော့မှဖိတ်လိုက်ပါလေ။အဲဒီညတွဲဆောင်ပွဲမှာစပွန်ဆာမလေးပြင်တခြားမင်းမလားလေးနှစ်ယောက်လည်းပါဝင်လာတာမို့လို့မင်းသားအတွက်တော့တကယ်ကိုပျော်စရာကြီးဖြစ်သွားတာပေါ့။မင်းမလားလေးသုံးအောင်လုံးကကိုယ့်ကိုတက်သေးချင်းနေကြတဲ့အထိစိတ်ဒုက္ခရောက်နေကြတဲ့သူလေးတွေပဲဖြစ်ပါလေ။ဒါပေမဲ့အချမ်းသမားမောင်မင်းသားကတော့စော်လေးတွေနဲ့နှိဆက်ချင်လို့ဒီဖွဲတဲကိုရောက်လာတဲ့လူလိန်ကောင်းပဲဖြစ်ပါတယ်။ကိုယ့်ကိုတက်တည်ကြမယ့်လျှောက်တို့ဟာမသေးခင်မှာအကောင်းဆုံးအစားအသောက်တွေနဲ့အကောင်းစားဟိုတယ်ကြီးမှာတဲပြီးတော့ကောင်းပေဆိုတဲ့ပစ္စည်းပစ္စယတွေဝယ်ယူကြဖို့တိုင်ပင်ကြပါတယ်။ဒီလိုသုံးဖို့ဆွဲဖို့အတွက်လိုအပ်တဲ့ငွေကြေးပမာဏကိုလည်းမင်းသားလုပ်တဲ့ကောင်ကစပွန်ဆာဘိုးတော်ကြီးစီကနေပတ်စံညှစ်ပြီးတော့မှယူထားခဲ့ခြင်းပဲဖြစ်ပါတယ်။မိမျော်လေး၃ယောက်အတွက်တော့မင်းသားလုပ်တဲ့ကောင်ကတကယ်ကိုစူပါဟီးရိုးကြီးဖြစ်လို့နေတာပေါ့ဗျာ။မင်းသားလုပ်တဲ့ကောင်ကတတကိုကြိတ်ချွေနေရတဲ့စပွန်ဆာမလေးကိုတံမိုးကြီးလက်ဝက်လက်စားတွေဝယ်ပေးပါတယ်။အဲဒီငွေတွေအားလုံးကလည်းစပွန်ဆာဘိုးတော်ကြီးစီကညှစ်ထားတဲ့ငွေတွေမို့လို့သူတော်တော်ကိစ္စသိမ့်မရှိခဲ့ပါဘူး။ပြီးတော့သူတို့၄ယောက်စုပြီးတော့အရန်ကိုတားနာတဲ့အိမ်ကြီးတစ်လုံးမှာငှားပြီးအထူနေခဲ့ကြပါတယ်။ညသာစားပွဲမှာလည်းအကင်အနေနဲ့ဝိုင်အနေနဲ့အရန်မျိုးစုံနဲ့တကယ်ကိုပျော်စရာရွှင်စရာကြီးပေါ့ဗျာ။တံမိုးကြီးပစ္စည်းတွေဝယ်ပေးကြတဲ့အချိတ်ချွေနေတဲ့စပွန်ဆာမလေးကတော့မင်းသားလုပ်တဲ့ကောင်ကိုအဲ့ဒီညအတွက်သူနဲ့အတူအိတ်ဖို့ဖိတ်ခေါ်လိုက်ပါတယ်။လူပြိုနုနုတို့လေးမောင်မင်းသားကတော့စပွန်ဆာမမကြီးရဲ့လက်ထဲမှာတက်ထွက်ဖြစ်ပြီးတော့ကိစ္စပြီးသွားရတာပေါ့။သူ့ဘာသာအဖြစ်မရှိဘဲတက်ထွက်ဖြစ်သွားတာမို့လို့စပွန်ဆာမမကြီးလှောင်ရည်တာကိုလည်းမင်းသားဖြစ်တဲ့ကောင်ခံလိုက်ရတာပေါ့ဗျာ။ဒါပေမဲ့ဒီကိစ္စကအရဝိုင်းစီပြောက်တဲ့အခါမှာတော့ရီမော့မော့နဲ့ပဲပြီးသွားခဲ့ကြပါတယ်။မပြီးလိုက်တဲ့သူကတော့အမြဲတမ်းမှိုင်တွင်နေတဲ့မိမချော်လေးပဲဖြစ်ပါလေ။လေးယောက်စုပြီးတက်တည်ကြမယ်လို့တိုင်ပင်ထားရမယ်လေသူကအရန်ကိုတေးချင်နေတာမို့လို့မင်းသားလုပ်တဲ့ကောင်ရဲ့တက်စီထဲမှာဝင်ပြီးကိုယ့်ကိုအဆုံးစီရင်ဖို့ကြံစီလိုက်ပါတယ်။ဒါပေမဲ့ကံကောင်းချင်တော့တေးကန်နီးလေးမှာပဲမင်းသားလုပ်တဲ့ကောင်နဲ့တွေ့ပြီးတော့ကဲတင်ချင်းကိုခံလိုက်ရတာပေါ့။နောက်တစ်နေ့မနက်မှာတော့သူတို့လေးယောက်စုပြီးတော့မင်္ဂလာဆောင်တစ်ခုကိုအတူတူသွားခဲ့ကြပါတယ်။အဲဒီမင်္ဂလာဆောင်ကတော့အငယ်ဆုံးမင်းမချော်လေးရဲ့အရင်ကြီးစားမင်္ဂလာဆောင်ဖြစ်ပြီးတော့တောက်ရက်သွားခွဲဖို့ထွက်လာခဲ့ကြခြင်းပဲဖြစ်ပါတယ်။မင်္ဂလာအဲ့ခံပွဲတဲ့ရောက်တဲ့အခါမှာတော့သူတို့သမီးကိုသူတို့ကဖမ်းထားပြီးအငယ်ဆုံးမလေးကသူတို့သမီးဝတ်စုံကိုဝစ်ကာမင်းသားလုပ်တဲ့ကောင်ကိုစောက်ခွက်သွားရိုက်ခဲ့ပါလေလူတွေအုတ်ကြွကြွနဲ့ရောစီရောစီအော်အော်တောင်းတဖြစ်နေတော့သူတို့လေးယောက်လည်းဘေးလွတ်ရာကိုအမြန်ပဲထွက်ပြေးလာခဲ့ကြပါလေလူတွေကကိုယ့်ကိုတတ်သိမယ်လို့ကြံစီပြီးတဲ့အခါမှာအရန်ကိုပျော်ရွှင်သွားခဲ့ကြပါလေသူတို့မှအနှောင်ဖွဲ့တွေမရှိကြတော့လေ
กาลีเนี่ยดูทว่าจะมีแลนด์เอาไว้ยาวมาโรอังเงมาเลกาสับปะรดนัดคุยชาวไปเอร่างก็รอแลมเปสโตสันตะคุมามูนิโกวินเวบีปัสสัมบีเวเนทรัพย์เคจ้าจีเมพีไปแต่เมื่อตัวมันลุกเคจ้าวเลี้ยงลงมูจิชามาเนยสกังกูยาวตัวเคจ้าราวสโตสันไปชิมเปย์ยาลีอาซาเบย์มาโดดารีเอียนจีบีประตูชิมพิรามานามทองเคบีเมลีสปอนซ่ามามาเย่เอพยองชูชูเน่ยาซาเปียพิรามามูยาลีริกูจีบีโรมาเจเอพีบุลละแขนตัวชาวไปအမှုတစ်ခုကျေးသွားခဲ့ပြီမယ်လေသူတို့အတွက်နောက်ထပ်အမှုတစ်ခုကစီးချိုပြီးစောင့်နေခဲ့ပါလေအဲဒါကတော့သူတို့တောပသနာသွားရှာခဲ့တဲ့မင်္ဂလာဆောင်ကသူတို့သားဖြစ်တဲ့သူအမှုဖွင့်တိုင်တန်းထားခြင်းပဲဖြစ်ပါလေရဲစခန်းမှာနှစ်ဦးနှစ်ဖက်အပြန်အလှန်ညှင်းကုန်နေကြတော့စပွန်ဆာမမရဲ့ကောင်းမှုနဲ့ပဲသူတို့အဲ့ဒီအမှုကနေလွတ်ကင်းခဲ့ကြပါလေရဲစခန်းကထွက်လာခဲ့ပြီးတဲ့နောက်မှာတော့လေးယောက်သားချွေးထုတ်ခန်းမှာချွေးသွားထုတ်ကြဖို့တိုင်ပင်ကြပါလေချွေးထုတ်ခန်းကပြန်ထွက်လာပြီးတဲ့နောက်မှာတော့အများရန် depression ဝင်နေတဲ့မေမချောလေးကအားလည်းခရီးရှည်ကြီးအတူတူထွက်ရှင်တယ်လို့တိုင်ပင်ပါလေအားလည်းခရီးရှည်ကြီးအတူတူထွက်ခဲ့ကြပြီးတော့တဲကိုကန်းနေငှားတဲ့အခါမှာလေအငယ်ဆုံးမှလေးကမင်းသားဖြစ်တဲ့ကောင်ကိုသူနဲ့အတူတူလာအိတ်ဖို့ခေါ်ပါလေရေငဲတုံးရေရွေးနဲ့ကြဆိုတဲ့လိုမျိုးပဲအဲ့ဒီမြောင်းမာသားရဲ့ဒုတိယဇဝင်ခံပေါ့ဗျာဒါပေမဲ့ခုတစ်ခေါက်မှလေပထမတစ်ခေါက်လိုပဲဒီကောင်တက်ထွက်ထက်ဖြစ်ပါလေမင်းသားအတွက်တော့ဒုတိယမီတောက်ချက်ထက်ကွဲသွားခြင်းပဲပေါ့အဖွဲထဲမှာစကားအနည်းဆုံး depression ကောင်းမလေးကတော့သူ့ရဲ့ကောင်းလေးတည်သွားတဲ့အတွက်ကြောင့်ကိုယ့်ကိုတတ်သိချင်နေတဲ့သူဖြစ်ပါတယ်။အားလည်းရဲ့ခရီးရှည်ကြီးမှာလဲချပတ်ကြရင်းနဲ့ညအချိန်ရောက်လာတဲ့အခါမှာတော့အဲ့ဒီ depression ကောင်းမလေးကထူးထူးဆန်းဆန်းစကားတခုကိုဆိုပါတယ်။အဲ့ဒါကတော့မင်းသားလုပ်တဲ့ကောင်းနဲ့အတူတူအိပ်ဖို့ပဲဖြစ်တာမို့လို့ကျန်တဲ့နှစ်ယောက်လည်းမျက်လုံးပြူးမျက်စံပြူးဖြစ်သွားတာပေါ့။သူ့ရဲ့ဆန္ဒကတော့မသိခင်လေးမှာသူ့ကိုဂယုဆိုင်မှုအဆဆအယယာပေးခဲ့တဲ့မင်းသားဖြစ်တဲ့သူနဲ့အတူတူအိပ်သွားခြင်းနဲ့ဆန္ဒပဲဖြစ်ပါတယ်။တတရံမီအခေါက်မှာတော့မြောက်မသားတက်ထွက်မဖြစ်တော့ပါဘူး။ဒါပေမဲ့လူလိန်ကောင်မင်းသားဟာတပြေးပြေးနဲ့တော့စိုးရင်တော့ကရောက်လို့နေပါပြီ။တက်တဲ့ကြမဲ့သူများအသင်းမှာပါလာခဲ့ပေမဲ့သူကအမှန်တကယ်တက်တဲ့ချင်နေတဲ့သူတယောက်မဟုတ်ခဲ့ဘူးလေ။အားလျက်ကပြန်လာအပြီးတက်တဲ့ကန်ဒီနှစ်ရက်အလိုမှာတော့သူတို့ကတယောက်ချင်းစီခွဲနေဖို့တိုင်ပင်ခဲ့ကြပါလိမ့်။စပွန်ဆာမလေးဟာမင်းသားဝယ်ပေးထားတဲ့အဖိုးတိုင်ပစ္စည်းတွေကိုအောက်ခြေနဲ့ပြန်သွင်းပြီးတော့ရလာတဲ့ပတ်စံတွေနဲ့အကျွေးတွေစက်ဖို့စီစဉ်လိုက်ပါ යි ။ဒါပေမဲ့တစ်ဖက်မှာလေအကျွေးပမာဏတွေကသူထင်ထားအထက်ကိုပိုပြီးတော့များနေတာမို့လို့သူ့အမိနဲ့စကားအခြေတင်ပြောခဲ့ကြပါတယ်။သူ့အတွက်ကတော့ပိုပြီးတော့တက်တည်ခြင်းနဲ့စိတ်ဖြစ်လာခဲ့ရတာပေါ့ဗျာ။အငယ်ဆုံးဘဲပြင့်မလေးရလေသူ့ရဲ့အရင်ဘဲတို့ဇုံတွဲကိုပြန်တွေ့ပြီးတော့ပိုပြီးတော့တက်တည်ခြင်းနဲ့စိတ်တွေဖြစ်လာခဲ့ရပါတယ်။မင်းသားလုပ်တဲ့ကောင်လေးစိတ်ညစ်နဲ့လမ်းလျှောက်လာတော့အဲ့ဒီ depression ကောင်မလေးနဲ့တွေ့ပြီးတော့အဲ့ဒီတညတာအထူးထူးအချိန်ကုန်ဆုံးခဲ့ကြပါတယ်။တတိကြဖို့မနဲ့မရောက်ခင်ညမှာ၄ရက်အတူတူစုံပြီးတော့လူသူကင်းရှင်းတဲ့နေရာစုကိုကားနဲ့တခီးထွက်ခဲ့ကြပါ යි စိတ်ထင်ရကိုစီရထားတဲ့ကောင်မလေး၃ရက်ဟာတကယ်မသက်သေခြင်းပဲနဲ့လိမ့်လည်းလှည့်ပြားပြီးရောက်လာတဲ့မင်းသားလှုပ်တဲ့ကောင်နဲ့အပြင်းထန်ရန်ဖြစ်ပြီးတော့ဆွဲလာရန်လာဖြစ်ကြရင်းနဲ့ကားအက်ဆီဒန့်တစ်ခုဖြစ်ခဲ့ပါတယ်ဆေးရုံမှာတန်ရကိုစီနဲ့ငိုနေကြတော့တရင်ထူတစ်ခုကတော့ဆေးရုံဟာဆရာဝန်ပြောလိုက်တဲ့တရင်ပါပဲအဲဒါကတော့ depression ကောင်မလေးမှာကိုဝင်ရှိနေပြီဆိုတဲ့တရင်ပဲဖြစ်ပါ යි မရှိမနှောက်မှာပဲအမဲလို့လို့ပြစ်ထားတဲ့စပွန်ဆာမလီရဲ့အမေရောက်လာပြီးတော့သားမီးနှစ်ယောက်ငိုကြယူကြဖတ်ကြနေအလွမ်းတည်နေခဲ့ကြပါလေ။နောက်တနေ့မနေ့မှာတော့ depression ကောင်းမလီဟာသူ့မှာကိုဝင်ရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့တတ်သိချင်းစိတ်မရှိရတဲ့အကြောင်းရင်ဖွင့်ပါလေ။စပွန်ဆာမမကလည်းမိခင်ရဲ့မျက်နှာကိုမြင်ပြီးတဲ့နောက်ပိုင်းတတ်သိချင်းနဲ့စိတ်မရှိတဲ့အကြောင်းရင်ဖွင့်ပါလေ။ငကိုရေကကိုယ့်ကိုတတ်သိရမှကြောက်နေတဲ့မင်းသားလေသူ့ဘက်မှာနှစ်မဲပါလာပြီးမလို့သုံးမဲတမဲနဲ့အငယ်ဆုံးမလီကိုပါစီယုံပြီးလေးယောက်လုံးကိုကိုတတ်မတိကြတော့ဖို့ဆုံးဖြတ်ချက်ချခဲ့ကြပါတော့နေ။ဒါပေမဲ့မင်းသားလုပ်တဲ့ကောင်ကတော့အလိုပြုတ်သွားခဲ့ရှာပါပြီ။နှစ်ကာလအတော်ကြာပြီးတဲ့နောက်မှာတော့မင်းသားလုပ်တဲ့ကောင်က depression ကောင်မလီနဲ့လက်ထပ်ယူပြီးတော့နောက်ထပ်ကလေးတစ်ယောက်တောင်ထပ်မွေးထားတာကိုတွေ့ရမှာဖြစ်ပါ යි ။စပွန်ဆာမလီနဲ့အငယ်ဆုံးကောင်မလီရလည်းအချစ်ဆုံးတငယ်ချင်းတွေဖြစ်လာခဲ့ကြပြီးတော့အလုပ်အတူတူလုပ်တဲ့ partner တွေဖြစ်နေမြင်ရမှာဖြစ်ပါ යි ။ဇလန်လေးရလေသူတို့လေးယောက်ส่งပြီးတဲ့နောက်မှာတော့ happy ending အနေနဲ့ပဲပြီးဆုံးသွားခဲ့ပါတယ်ဒီဇလန်လေးရဲ့နာမည်ကတော့ဝက်တက်စီ2013ဖြစ်ပါတယ် channel မြန်မာမှာ download ဆွဲပြီးတော့မှကြည့်လို့ရပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ပြီးတော့ပုံနဲ့ပြန်တွေ့ကြတာပါဗျာ